မနေ့ကဩဂုတ်လ1ရက်နေ့မှာကြာရောက်တဲ့ဝါဆိုလာပြည်ဓမ္မစကြာအခါတော်နေ့အထိမ်းအမှတ်ဖြစ်နေတဲ့တနင်္ဂနွေနေ့ကအကျဉ်းထောင်တည်တည်မှာအကျဉ်းကျခံနေရသူ9,949ဦးကိုခံဝန်လက်မှတ်ထိုးခိုင်းပြီးလူငိမ့်ချန်သာခွင့်ပေးလိုက်တယ်လို့စစ်ကောင်စီကကြေညာခဲ့ပါတယ်။လူငိမ့်ချန်သာခွင့်ပေးလိုက်တဲ့အကျဉ်းသားတွေထဲမှာတအောင်းမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ကိုကန် MNDAA ရှမ်းပြည်တိုးတက်ရေးပါတီ SSPP နဲ့ရခိုင်တပ်တော် AA တပ်ဖွဲ့တွေကစုစုပေါင်း22ဦးနဲ့နိုင်ငံသားသား125ဦးတို့ပါဝင်ပြီးတရားစွဲဆိုခံထားရစေတိုင်းသားလက်နက်ကိုင်အဖွဲ့ဝင်အနေနဲ့ဆက်ဆက်သူ82ဦးကိုလည်းလွတ်ငြိမ်းချမ်းသာခွင့်ပေးလိုက်တယ်လို့ဆိုပါတယ်။ဒီသတင်းကြောင့်မနေ့ကရန်ကုန်မြို့အင်းစိန်ဗဟိုအကျဉ်းထောင်ရှိမှလွတ်မြောက်လာမဲ့အကျဉ်းသားတွေကိုမိသားစုဝင်တွေကလာရောက်စောင့်ဆိုင်နေကြတာတွေ့ရပါတယ်။ဒီထက်မှ NLD အစိုးရရန်ကုန်တိုင်းလူမှုရေးဝန်ကြီးဦးနိုင်ငံလင်းရဲ့ဇနီးဒေါက်ခင်စနာဝင်းလည်းပါဝင်ပါတယ်။လူအကျဉ်းသားတွေကိုလွှတ်တဲ့အတွက်တော့ဗောနော101သားတယ်ဗောနော။ကျေးဇူးတော့မတင်ဘူး။ထောင်တန်းကြခံနေရတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုဝင်တွေနဲ့နှိစက်သူတွေကတော့မနေ့ကလွတ်ငြိမ်းချမ်းသာခွင့်နဲ့လွတ်မြောက်လာသူတွေထဲမှာနိုင်ငံရေးအကျဉ်းသားအနည်းငယ်ပဲပါဝင်တယ်လို့ RFA ကပြောကြပါဗျ။မနေ့ကရန်ကုန်မြို့အင်းစိန်အကျဉ်းထောင်ကနေလွတ်မြောက်လာတဲ့အထက်ကပုံမှန်95နဲ့ဖမ်းဆီးခံရတဲ့အကျဉ်းသားအချို့ကလည်းခုလိုပြောပါဗျ။ခုလိုလားအရင်ဝမ်းသာပါတယ်အရင်ပြောတယ်။မန္တလေးမြို့အိုးဘိုအကျဉ်းထောင်မှာမနေ့ကညနေခင်းစစ်ကောင်စီရဲ့လွတ်ငြိမ်းချမ်းသာခွင့်နဲ့လွတ်မြောက်လာတဲ့အကျဉ်းသား180ဦးခန့်ရှိတယ်လို့အကျဉ်းထောင်နဲ့နှိစက်သူတွေကပြောပါဗျ။ဒီထဲမှာအကြမ်းမဖက်အာဏာဖီဆိုင်ရေးလှုပ်ရှားမှုမှာပါဝင်ခဲ့တဲ့ခွဲစိတ်ဆရာဝန်ကြီးဒေါက်တာတက်ထင်းနဲ့ဆရာတော်ဦးဝတုံတို့ပါဝင်ပြီးပုံမှန်95အမှုနဲ့အကျဉ်းကျခံနေရသူတွေအနည်းငယ်ပဲပါဝင်တယ်လို့ပြောပါဗျ။မနေ့ကလွတ်ငြိမ်းချမ်းသာခွင့်နဲ့လွတ်မြောက်လာတဲ့အထက်မှာရှမ်းပြည်နယ်တောင်ပိုင်းတောင်လေးလုံးအကျဉ်းထောင်ကအကျဉ်းသား143ဦးနဲ့ရှမ်းပြည်နယ်မြောက်ပိုင်းလားရှို့မြို့အကျဉ်းထောင်ကအကျဉ်းသား96ဦးထိပါဝင်ခဲ့ပြီးမြေနိုင်ငံရေးအကျဉ်းသားအနည်းငယ်ပဲပါဝင်တယ်လို့နှိစက်သူတွေကပြောပါတယ်။ပဲခူးတိုင်းမှာတော့ပြည်နယ်ပေါင်းတဲ့အကျဉ်းထောင်တွေကနေအကျဉ်းသားစုစုပေါင်း150ဦးကိုလွတ်ငြိမ်းချမ်းသာခွင့်ပေးခဲ့ပြီးမြေနိုင်ငံရေးအကျဉ်းသား10ဦးပဲပါဝင်ခဲ့ပါတယ်။အခုလွတ်မြောက်လာသူတွေဟာမကြခင်မှာလွတ်ရစိတ်မဲ့သူတွေအများစုဖြစ်ပြီးပေါင်းတယ်အကျဉ်းထောင်ထဲမှာထောင်ဒဏ်နဲ့တရားရင်ဆိုင်နေရနေစေနိုင်ငံရေးအကျဉ်းသား100ကျော်နဲ့ပြည်အကျဉ်းထောင်ထဲမှာ200ကျော်လောက်ထိရှိနေသေးတယ်လို့အကျဉ်းထောင်ထဲနှိစက်သူတူက RFA ကိုပြောပါတယ်။အေယာဝတီတိုင်းမှာတော့မနေ့ကပသိမ်အကျဉ်းထောင်ကနေအကျဉ်းသားအကျဉ်းသူ980ကျော်လွတ်ငြိမ်းတက်တာခွင့်နဲ့လွတ်မြောက်လာတဲ့ထဲမှာနိုင်ငံရေးအကျဉ်းသား18ဦးသာပါဝင်တယ်လို့ပသိမ်အကျဉ်းထောင်ထဲနှိစက်သူတူက RFA ကိုပြောပါတယ်။အေယာဗရီတိုင်းဖြာပုံအကျဉ်းထောင်ကနေမနေ့ကအကျဉ်းသား146ဦးလွတ်မြောက်လာတဲ့ထက်မှာပုံမှန်95ကကြီနဲ့အပြစ်ဒဏ်ကျခံနေရသူ2ဦးပဲပါဝင်ပြီးတော့ဘိုးကလေးမြို့နယ်ဂဒုံကဏိကျေးရွာဘက်ကနေဖမ်းဆီးခံထားရတဲ့ဘင်္ဂလီ25ဦးနဲ့နိုင်ငံသားအချို့လည်းပါဝင်တယ်လို့အကျဉ်းထောင်နဲ့နှိစက်သူတွေကပြောပါတယ်။အမျိုးသားညီညွတ်ရေးဆိုရပြောခွင့်ရသူကိုနေဖုံးလက်ကတော့စစ်ကောင်စီကအခုလိုအကျဉ်းသားတွေကိုလွတ်ငြိမ်းချမ်းသာခွင့်ပေးတာနိုင်ငံတကာဖိအားတွေကိုလျှော့ချဖို့ဟန်ပြလုပ်ရတာဖြစ်တယ်လို့ပြောပါတယ်။သူတို့ပြင်းတော့ဒီအဖက်ဖက်ကနေဖိအားပေးနေတဲ့ဒီဒေါ်လာရဲ့အရှင်ဟုန်နဲ့ဖိအားပေးနေတဲ့ဖိအားတွေပေါ့နော်ဒါတွေရှိမယ်ပြီးတော့နိုင်ငံတကာရဲ့ဖိအားတွေရှိမယ်ဒါတွေကိုအဲရှော့ပေါ့ဇီလိုတဲ့အနေနဲ့လုပ်တယ်လို့ယူဆပါတယ်ဒါပေမဲ့တကယ်တမ်းကျတော့လဲအာဟိုပေါ့သူတို့ကအချက်တဲဖြစ်နေတာပေါ့နော်ဒီနိုင်ငံတကာဖိအားကိုလဲရော့စီခြင်းနဲ့တစ်ဖက်မှာလဲဒီခေါင်းဆောင်တွေကိုဒါလွတ်ပေးဖို့မဝင်မရဲဖြစ်တာပေါ့နော်အဲဒီလိုပုံစံမျိုးဒီအချက်တဲတဲကိုကြောက်ရောက်နေတယ်လို့ကျွန်တော်တို့ကတော့သုံးသပ်ပါတယ်ဗျဟုတ်စစ်ကောင်စီရဲ့ကြေညာချက်ထဲမှာတေဒံချမှတ်ခံထားသူတွေကအပြစ်ဒဏ်ရှော့ပေါ်တဲ့သူတွေကိုလည်းထောင်ဒဏ်တစ်သက်ကိုပြောင်းလဲပေးလိုက်တယ်လို့ကြေညာထားပြီးအခုလိုတေဒံကနေပြောင်းလဲပေးလိုက်တဲ့လူကြီးအကြီးအတွက်ကိုတော့တိတိကျကျမသိရသေးပါဘူး။ပြစ်ဒဏ်လွတ်ငြိမ်းခွင့်ရသူတွေအနေနဲ့ရာဇဝတ်ကျင့်ထုံးဥပဒေပုံမှန်401ပုံမှန်ခွဲ1အရာနောက်တစ်ကြိမ်ပြစ်မှုထပ်ပြီးကျွလွန်ရင်တော့ဒီပြစ်ဒဏ်အပြင်လက်ရှိပြစ်ဒဏ်ကြခံမှုကြံနေတဲ့နှစ်တွေကိုပါဆက်ပြီးကြခံရမှာဖြစ်တယ်လို့ဆိုပါတယ်ခင်ဗျာ။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးတင် AABB ရဲ့ဩဂတ်စ်လ1ရက်နေ့ထုတ်ပြန်ကြရ2021ခုနှစ်စစ်တပ်အာဏာသိမ်းတဲ့အချိန်ကနေဇူလိုင်လ31ရက်နေ့ထိဖမ်းဆီးခံထားရတဲ့နိုင်ငံရေးအကျဉ်းသား19,933ဦးရှိတယ်လို့ဖော်ပြထားပါတယ်ခင်ဗျာ။